ဒီနေ့ဟာလေအရင်ကလိုပဲဘာတစ်ခုမှမတူကြရအခုမှယူတာမဟုတ်ဘူးယင်နေကယူတာယူကတမှုတာခုငါလူကျူးကနာရီတွေလဲဘက်ကတဲ့ချက်ပါပြောက်ဆုံးတာနောက်ဆုံးမှလူဆုံးဖြတ်ချက်တွေကြောင့်ကိုကိုကိုသာချက်ဆုံးမှာခက်တန်းရတဲ့ချိန်တွေကြာကြီးပါလာခဲ့ဦးတီချမ်းရှိပါရှိပါခါငါနာကြီးသားများနဲ့ငါကစီကထားခဲ့တဲ့ချက်ချက်အားရင်မင်းလာကြီးပါလာကိုရန်လေးရုံလုံးတာချက်မှာမင်းဟာနောက်လျောင်းနဲ့ကိုကိုကတွေ
အတားလဲခုဒီကိုမထားခဲ့ဘူးဖုန်းနဲ့လဲဆက်ပေးလို့ဂါးရီနဲ့မားခဲ့ဘူးမတရားလဲမရခဲ့ဘူးချစ်ရဲ့ view site ပါမမဲ့ဆက်ချက်တာပြောတာတွေ့တိကလုံးနဲ့ငါကတော့မလျှော်ပါနဲ့ဘော်ဒါပေါင်းတင်နဲ့ညာပတိပြင်းလေးကိုရှောက်သွားခဲ့မေးရန်ကိုခေါ်ပါတယ်ချစ်ခဲ့တဲ့ကျွန်တော်ဟာလဲသူမအခုချိန်တီကိုကုတ်ဖတ်တက်နေပြီလုံးဆက်ကွက်တကြီးခံလိုက်ရလို့တဲလဲတစားစီဆုံးပြတ်တက်နေပြီဆုံးပြတ်တက်နေပြီကစကတန်လေးကိုပြန်ဖက်ဖို့ကြိုးစားနေတော့ချေရကူစားသွားပါမယ်နာချမဲ့သူငါပြင်မသူရှိတော့ဝန်ဒီရငါရဲ့တယောက်ပါတယ်ရလိုက်ကောင်းဆုံးပြန်မှာပဲရောင်လေးဆက်လဲနေခိုင်မှာဘာတရီယာမီသူနေပြင်သူရှိလေYeah.